ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့လက်ချက်အစိုးရတပ်တန်း၃နှစ်အတွင်းမှာပြည်သူတွေအတွက်ထင်သာမြင်သာရှိမဲ့ပြုလုပ်ဆောင်ရွက်ပေးနိုင်မဲ့ကာလတူစီမံကိန်းတွေကိုပို့ပြီးအလေးပေးဆောင်ရွက်စေလိုကြောင်းတိုင်းလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကပြောကြားခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကပေးပို့တဲ့ရန်ကုန်တိုင်းကော်မှုမြို့နယ်တရက်တော်ကျွရမှာ Multi-purpose Terminal စိတ်ကန်းတည်ဆောက်ဖို့လုပ်ငန်းစီမံကိန်းအစီရင်ခံစာနဲ့ဆက်လင်းပြီးဇွန်လ17ရက်နေ့မှာပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာကြောက်တရားမြို့နယ်မဲဆန္ဒနယ်အမှတ်၁လွှတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကဆွေးနွေးရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကလက်ကျန်တပ်တန်း၃နှစ်အတွင်းမှာပြည်သူတွေအတွက်ထင်သာမြင်သာရှိနိုင်မဲ့ပြုလုပ်ဆောင်ရွက်ပေးနိုင်မဲ့ကာလတူစီမံကိန်းလေးတွေကိုပို့ပြီးအလေးပေးဆောင်ရွက်စီလိုကြောင်းနဲ့နှစ်ရှည်လို့ရမဲ့ risk တွေများလို့တဲ့စီမံကိန်းတွေကိုတော့ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့သတိကြီးကြီးထားပြီးတော့လှုပ်ဆောင်ခြင်းကြောင်းအကြံပြုလိုတယ်လို့အခုလိုဆွေးနွေးခဲ့ပါတယ်။ဘတ်ဆောင်သုံးစိတ်ကန်းဆိုပြီးတော့လှုပ်လို့ရသလားပေါ့နော်လှုပ်လို့ရှိပါသလားပေါ့နော်။ဒါကိုလည်းစနစ်တကျစဉ်းစားစီခြင်းပါတယ်။ပြီးတော့73စီတူလောင်မှန်ကြီးတွေပါဝင်လာမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့က SIE လို့ခေါ်တဲ့ Social Impact Assessment ကိစ္စတွေကိုလည်းအလေးပေးစဉ်းစားဖို့အကြံပြုလိုပါတယ်။ညီကောင်ချုပ်ဆွေးနွေးလိုတာကတော့အခုတင်ပြတဲ့အစီရင်ခံစာဟာကျမတို့ Facebook Story တောင်မှပဲပထမအဆင့်ပနာမအဆင့်ပဲဖြစ်ပါတယ်။ဒါကြောင့်ဒီစီမံကိန်းဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းတွေကလည်းမသေးချာသေးပါဘူး။ဒါကြောင့်မလို့ကျမတို့အနေနဲ့တော့ဒီစီမံကိန်းရဲ့ Project Plan တွေ Business Model တွေတင်တာ Process စာတွေကိုအသေးစိတ်မဆွေးနွေးတော့ပါဘူး။အစိုးရအနေနဲ့လည်းအသေးစိတ်တွက်ချက်ထားတာတွေမရှိတော့သေးပါဘူး။ဘာကြောင့်လဲဆိုတော့ဒီနေရာမှာလုံးတင်မလုံးတင်စဉ်းစားနေရတဲ့အနေအထားမျိုးပဲရှိအောင်ပါပါ။အဲ့တော့မိတို့ပင်ဆိုစေကောင်မူနောက်ဆုံးအကြံပြုလိုတာကတော့ကျမတို့ရန်ကုန်တိုင်းအနေနဲ့စီးပွားရေးမြို့တော်ကြီးဖြစ်တဲ့အတွက်ကြောင့်မို့ဖွံ့ဖြိုးတိုးတက်မှုတွေအတွက်အမတန်အရေးကြီးပါတယ်ဖွံ့ဖြိုးတိုးတက်ဖို့ရန်အတွက်ကျမတို့ကစီမံကိန်းတွေလည်းအများကြီးဆွေးနွေးရတယ်စဉ်းစားရတယ်ဆိုတာလည်းသဘာဝကျပါတယ်ဒါပေမဲ့လည်းအစိုးရရဲ့လက်ကျန်တပ်တန်း၃နှစ်အတွင်းမှာကျမတို့ပြည်သူတွေအတွက်ထင်သာမြင်သာဖြစ်နိုင်မဲ့ပြုလုပ်ဆောင်ရွက်ပေးနိုင်မဲ့ကာလတူစီမံကိန်းလေးတွေကိုပို့ပြီးအလေးပေးဆောင်ရွက်စီလိုပါတယ်နှစ်ရှည်လုံးရမဲ့ risk တွေများလွန်းတဲ့စီမံကိန်းတွေကိုတော့ကျွန်တော်နိုင်ငံသားကြီးအစိုးရအနေနဲ့တတိထားပြီးတော့တတိကြီးကြီးထားပြီးတော့လှုပ်ဆောင်ခြင်းမှာကြောင့်အကြံပြုရင်းနဲ့ကျွန်မရဲ့ဆွေးနွေးချက်ကိုညှိကုံးချုပ်ပါတယ်ကျေးဇူးတင်ပါတယ်ဒါပြင်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကစိတ်ကန်းသည့်ရဲ့သွာလာဆက်သွယ်ရေးအတွက်ကားလန်းတွေရထားလန်းတွေဖောက်လုပ်ပြီးသားမရှိတဲ့အတွက်လမ်းဖောက်လုပ်မဲ့ဇယိတ်တွေနဲ့ဆက်သုံးစီအတွက်အဓိကရည်ရွယ်ထားတဲ့စိတ်ကန်းတစ်ခုဟာဆန်စပါးတွေဂျုံတွေပဲတွေနဲ့တွဲပြီးတော့ဘတ်ဆောင်သုံးစိတ်ကန်းဆိုပြီးလှုပ်လို့ရမရဆိုတာတွေကိုထည့်သွင်းစဉ်းစားဖို့လိုအပ်မှာဖြစ်ကြောင်းလည်းဆွေးနွေးခဲ့ပါတယ်အခုအစီအစဉ်ခန်းစာနဲ့ပတ်သက်ပြီးတင်ငန်းချိုးမြို့နယ်မဲဆန္ဒနယ်အမှတ်တဲ့လွှတ်တော်ကိုယ်စားလှယ်ဦးနေမျိုးကျော်ခေါ်နေဖုံးလက်ကလည်းအစီအစဉ်ခန်းစာဟာပြည့်စုံမှုမရှိတဲ့အတွက်ထပ်မံဆွေးနွေးသင့်တယ်လို့ထည့်သွင်းဆွေးနွေးခဲ့ပါတယ်။တင်သွင်းတဲ့အစီအစဉ်ခန်းစာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာအစိုးပြုတင်ပြချက်အကျဉ်းဆိုတဲ့ခေါင်းစဉ်နဲ့အညီပဲစာသားအနေနဲ့၅မျက်နှာပုံအနေနဲ့9မျက်နှာအလုံးပေါင်း12မျက်နှာပါဝင်တာကိုတွေ့ရပါတယ်။အဲဒီ၅မျက်နှာပါဝင်တဲ့စာသားမှာဘာရေးထားလဲဆိုတော့နံပါတ်1ဒီမှာစီမံကိန်းကိုဘာကြောင့်အကောင့်တက်ပေါ်တင်တယ်ဆိုတော့ဒီ why ပေါ့နော်ပြီးရင်နံပါတ်2ကတော့စိတ်ကန်းကိုဘယ်လိုအသုံးပြုမှာလဲဆိုတော့ how ပါတယ်ပြီးတော့နံပါတ်3ကတော့ဒီစီမံကိန်းအတွက်လက်ရှိဘာတွေလှုပ်ထားပြီးပြီလဲဆိုတော့ what ပေါ့အဲ့3ဘိုင်းကိုကျွန်တော်တို့ဒါဒီ9မျက်နှာထဲမှာကျွန်တော်ရေးထားပါတယ်အဲ့တော့အဲ့လို3ဘိုင်းရေးထားတဲ့ထဲမှာလဲဒါအပြည့်အစုံမဟုတ်ဘဲနဲ့အချက်လက်အချို့ကိုပဲတင်ပြထားတာကိုတွေ့ရပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကပေးပို့တဲ့ရန်ကုန်တိုင်းကော်မှုမြို့နယ်တရက်တော်ကျွရွာမှာ Multi-purpose Terminal စိတ်ကန်းတည်ဆောက်ဖို့လုပ်ငန်းစီမံကိန်းအစီရင်ခံစာနဲ့ဆက်လင်းပြီးလွှတ်တော်ကိုယ်စားလှယ်ရဲ့ဆွေးနွေးမှုတွေကိုဇွန်လ23ရက်နေ့မှာပြုလုပ်မဲ့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာသက်ဆိုင်ရာတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကပြန်လည်ရှင်းလင်းမှုပြုလုပ်ပြီးတဲ့နောက်လွှတ်တော်ရဲ့အတည်ပြုချက်ရယူမှာဖြစ်ပါတယ်